ဂျပန်နိုင်ငံတိုကျိုမြို့မှာဂျင်ပါမယ်မစ်အင်တာနေရှင်နယ်ဘယူတီပက်ဂနက်2014ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နေတဲ့မြန်မာနိုင်ငံကိုစားပြုအလှမဲ့မေဘရဏီတော်ကအကောင်းဆုံးရှင်ပြိုင်သွားမယ်လို့ DVB ကိုပြောကြားလိုက်ပါတယ်။တမင်းနေနဲ့လေဒီ2014ခုနှစ်မှာဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပြီးတော့အကောင်းဆုံးလေကြိုးစားရှင်ပြိုင်သွားမယ်လို့ DVB ကိုပြောကြားလိုက်ပါတယ်။ မစ်အင်တာနေရှင်နယ်ဘယူတီပက်ဂနက်2014ဖို့တင်းပြိုင်ပွဲကိုမစ်မြန်မာအင်တာနေရှင်နယ်2014ဖို့တင်းဖြစ်ရွေးချယ်ခံခဲ့ရတဲ့ခင်ဝေဖြိုးဟန်ကဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပေမဲ့အသက်16နှစ်ပြည့်ဖို့လိုနေသေးတဲ့အတွက်ဖတ်ရန်နတ်အဆုရအလှမဲ့မေဘရဏီတော်ကိုရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နီးပါးရတဲ့အချိန်ကလည်းပေါ့နော်ပြင်ဆင်ခြင်းဝင်တော်တော်လေးကိုလုပ်ယူခဲ့ရ
ဘယ်လို intro လုပ်ရမလဲဆိုတာလေးပေါ့ဘာဖြစ်ဖြစ်တည်ထားဖို့ကတော့အရေးကြီးတယ်လေအဲ့တော့အဲ့ challenge လေးနဲ့ညီမအများကြီးပြင်ဆင်ခဲ့ရပါတယ်အဲ့ဒါတော့မှကိုယ်အနေနဲ့ပေါ့နော်လိုအပ်ချက်လေးတွေကတော့ရှိသေးတယ်လို့တော့ခုထည့်တော့ထင်တော့ပါဘာဖြစ်ဖြစ်ကိုယ်နိုင်ငံကိုစားပြုဖြစ်တဲ့အတွက်တော့အကောင်းဆုံးတော့ရှင်းပြရအောင်ပါပါတက်တန်း54နှစ်ရှိပြီဖြစ်ပြီးနိုင်ငံပေါင်း65နိုင်ငံကအလှမယ်တွေဝင်ရောက်ရှင်ပြိုင်တဲ့ Miss International Beauty Pageant 2014ပြိုင်ပွဲနောက်ဆုံးနေ့ဆုပေးပွဲကို Shinagawa Prince Hotel Hall မှာကျင်းပမှာပဲဖြစ်ပါတယ်။ Miss International Beauty Pageant ကို Okinawa ကျွန်းမှာ2012ခုနှစ်ကကျင်းပခဲ့တဲ့ပွဲကစလို့အလှမယ်နန်းခင်ဇေယျာကမြန်မာနိုင်ငံကိုစားပြုပထမဆုံးဝင်ရောက်စတင်ရှင်ပြိုင်ခဲ့ပြီး2013မှာတော့မြန်မာအလှမယ်ဂိုးကြီးအေးကျော်ကဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။ကျွန်တော်ကိုမောင်ပါ